parameter name or face cascade name so aro parameter name or face data တွေ ya face cascade name so le string ကို တိဆောက် လိုက် တာ ကို သတိ ပြု ပါ ပြီး တော့ အောက် မှာ string တစ်ခု လုပ် ထား တယ် ဒါက tempo သိမ်း လို့ ပါ file near half file near ကို သိမ်း လို့ ပါ เนาะ parameter နဲ့ constructor စတာ နဲ့ ကျွန်တော် ဒီ မှာ get parent သုံး ပြီး တော့ parameter half file near ကို ကျွန်တော် လှမ်း ယူ လိုက် ပါ တယ် face cascade name ဆိုတ ဲ့ string တွေကို half file near ရောက် သွား မှာ ဖြစ် ပါ တယ် a string နဲ့ ရောက်သွားပြီ ဆို မှ ကျွန်တော် face cascade load ဆို ပြီး တော့ load က ဒါက computer vision နဲ့ ဆိုင် ပါ တယ် เนาะ အဲ ပြီး တော့ ကျွန်တော် half file near ကို ထည့် ပြီး တယ် ပြီး တော့ ကျွန်တော် subscribe load တယ် camera driver လာတဲ့ image raw ကို subscribe load တယ် subscribe load ပြီးတာနဲ့ callback မှာ h detector နဲ့ ကျွန်တော် detect load ဖို့တော့ callback function ကို call ထားတယ် ပြီး တော့ အားလုံး load ပြီးရင် ကျွန်တော် detect image ဆို ပြီး တော့ ကျွန်တော် advertise ပြန် load ပြီး တော့ image topic နောက် တစ်ခု ပြန် လွှင့် လိုက်တယ် a class name ရော h detector ပေါ့နော် ကျွန်တော် class name မပြောင်းရသေးဘူး ဒါက ပြီးခဲ့တဲ့ program အတိုင်းပဲ detect h ကို ခေါ် ပြီး တော့ ကျွန်တော်တို့ เนาะ cv image ထည့်ပေးလိုက်တယ် ဒါက mat object ပါပဲ channel ဘိုင်း နေရာ တော့ computer vision နဲ့ sign ပါလဲ face detect လုပ်တဲ့ ဟာလေးပါ factor ထဲမှာ cv rec ပြီးတော့ face ပြီးတော့ mat object gray ကို ဒီဆောက် လိုက်တယ် gray မှာ ကျွန်တော်တို့ လောက်ရမှာ ဖြစ်ပါတယ် ဘိုင်း 3 နဲ့ ရေးရတာတော့ ရှင်း တယ်ဗျ ဘိုင်း 3 နဲ့ ရေးရင်တော့ plus out တစ်ဘိုင်း လောက်ပဲ ရှိတယ် ကုတ်က နည်းနည်း လေး c++ ကတော့ ကုတ်က တော့ ရှုပ်ထွေးမှု နည်း ရှိပါတယ် ပြီးရင် cvd color ဆိုပြီးတော့ gray တဲ့ကို ပြောင်းပြီးတော့ ကျွန်တော်တို့ ထည့် လိုက်မယ် ပြီးရင် detect လုပ်မယ် gray ပုံမှာ လုပ်တာနော် detect လုပ်တယ် ဆိုတော့ ပြီးရင် face ဒီ argument တွေကတော့ argument တွေကတော့ main တွေကျွန်တော် လက်မမှတ်မိတော့ ထားလိုက်ပါဗျာဒါဆိုရင် เนาะ corner iterate လုပ်မယ် point နှစ်ခုကျွန်တော်တို့ဒီဆောက်ထားမယ် ပြီးရင် cv rectangle တစ်ခုကျွန်တော်တို့ဆွဲမယ် color ပုံမှာပဲဒီဆောက်မယ် เนาะ frame ဆိုတော့ color color object ပုံမှာပါ ဒီကောင်က 2 ဆိုတာ never ဗျာ ကျွန်တော်တင်မမှတ်မိတော့လို့ comment တွေမရေးထားမိလို့ပါ okay ပါ အဓိကပြချင်တာတော့ get param ဆိုတဲ့ parameter value ကို ယူလိုက်တာပါပဲ เนาะ half file နေရာ ကို ယူပြီးမှ detect လုပ်တာပေါ့နော် အဲ့တော့ parameter ကို classify လုပ်ဖို့ feature တွေပါတယ် xml file နေရာ ကို ကျွန်တော်က parameter server ပေါ် တင်ပြီး file နေရာ ကို ပြပြီးမှာပဲ DC++ code ထဲမှာ detect လုပ်တဲ့သဘောပါ လုံးမို့ဆိုရင် file နေရာ ကို ဒီမှာ တန်းထည့်ထားမှာဆိုရင် တစ်ခါပြီးတစ်ခါပြန် make လုပ်နေရမယ် အဲ့တော့ အခု dynamically ကျွန်တော်တို့ ပြောင်းလို့ရသွားပြီပေါ့ parameter server ရဲ့ အာသာချက် ကတော့ ဒါပါပဲ အခု launch ကို ကျွန်တော် ပြန်ကြည့်အောင် launch file ကို ကျွန်တော်တို့ run ခင် make လုပ်ကြည့်အောင် vision mine နေပါလာပြီဆိုတော့ ငကိုရဲက ROS ကို basis bind လောက်တော့တိချာကျင့်ညက်အောင်ကြည့်ထားတင်ပါတယ် vision mine တော့တသက်လိလာမယ်ပညာတစ်ခုဖြစ်ပါတယ် နောက်တော့ကျွန်တော်အောက်မှာ image view node ကို နှစ်ခုခေါ်ထားတယ် image view node ဆိုတော့ image တွေကိုဖော်ပြဖို့ဖြစ်တယ် name က unique ဖြစ်အောင်ဆိုတော့ 1 နဲ့ 2 နဲ့ 2 မျိုးခေါ်ထားတယ် ပြီးတော့ subscribe လုပ်မဲ့ top page က usb can image raw ဆိုတော့ original ပုံ တစ်ခု usb driver ကနေထုတ်ပြီးတဲ့ ပုံ တစ်ခု နောက် တစ်ခုကတော့ face detector detect image ဆိုတော့ ခုနက face detector c++ ကနေပြီးတော့ publish လုပ်မဲ့ topic ကို ကျွန်တော် subscribe လုပ်ထားတာပါ အဲ့ဒါ original ပုံ တစ် ပုံ detect ဖြစ်ပြီးတဲ့ ပုံ တစ် ပုံပေါ့ အဲ့တော့ ကျွန်တော် ROS launch ကို program run ကြည့်အောင် cv tutorial package ရဲ့ usb cam test launch okay အဲ့ဒါဆိုရင် now detect ကပဲရောက်သွားတယ် detect မပေါ်သေးဘူးပြ
program တစ်ခုခုမှားနေလို့ဖြစ်မယ် okay ပင်နေရာမှာမမှားပါဘူးကျွန်တော်မစေ့ထားလိုက်လို့ပါနောက်တစ်ခါပြန် run မယ် order ဆိုရင် detect ဖြစ်နေတဲ့ပုံတစ်ခု original image တစ်ခုထွက်လာပါပြီဒါတော်တော်မှောင်နေလို့ဒီတက်ကတိကျမှဖြစ်တာပါဟုတ်ပြီဒါဆိုရင်တော့ image တွေနဲ့ပတ်သက်တဲ့ OpenCV နဲ့ ROS ကိုအသုံးပြုတဲ့ပုံနဲ့အကြံပြင်ပါတယ်လို့ဒီမှာတော့အထူးပြချင်တာတော့ parameter server ကိုလက်တွေ့အသုံးပြုပုံမှာနောက်တော့ရှိသေးတယ်ဗျ image ကို laser data ပြောင်းတာမျိုး now image နဲ့ပတ်သက်တဲ့robot n ဒီအတွက် vinsp ဆိုတဲ့ package မျိုးအဲ vinsp package ကတော့ဘာလုပ်တာလဲဆိုတော့သူကဒီ detect me the image detect me the object တွေရဲ့ဒီအဲ location တွေကိုပေးတာပါ mobile robot ဆိုရင် vinso ဆိုတာမျိုးရှိပါတယ်ကျွန်တော်တော့ဒီဟာကိုတခြား vinsp တို့ vinso တို့တခြားမသုံးဘူးပါဘူးလောလောဆယ်တော့အခြေခံအဆင့်သာဒီ opencv နဲ့ဒီcomputer vision နဲ့ဒီ ros နဲ့ဘလို့အသုံးပြုတယ်လဲဆိုတာရဲ့နောက်တော့ကျွန်တော်လက်တွေ့ပြချင်တာ parameter server တွေကိုဘယ်လို dynamically load လုပ်လို့ရလဲဆိုတာကိုပြချင်တာပါ launch file မှာ parameter server တွေကိုဘလို့ထည့်ထားလဲဆိုတာလည်းဘူးတူတူရရစရာတွေ့ရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်